ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်။ကမ္ဘာ့ဘဏ်ရဲ့ခန့်မှန်းချက်အရလာမယ့်2025ခုနှစ်အတွင်းမြန်မာစီးပွားရေးအခြေအနေကောင်းမှာမဟုတ်သေးသလိုလာမယ့်2026ခုနှစ်အထိမရေရာမသေးကြသေးဘူးလို့ကမ္ဘာ့ဘဏ်ရဲ့အစီရင်ခံစာကိုအခြေခံကသုတေသနဖွဲ့ ISP မြန်မာကထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံရဲ့စီးပွားရေးဟာ အနာမသိင်ခင်2019ခုနှစ်နဲ့နိုင်ရှင်မဲဆိုရင်တစ်ဆယ်ရာခိုင်နှုန်းဆက်လက်ကျဆင်းနေပြီးအရှိအာရှဒေသမှာကိုဗစ်-19ရောဂါဖြစ်ပြီးနောက်မူလစီးပွားရေးအခြေအနေကိုပြန်မြောက်နိုင်တဲ့တခုတည်းသောနိုင်ငံဖြစ်တယ်လို့ကမ္ဘာ့ဘဏ်ကထုတ်ပြန်ထားပါတယ်။မြန်မာကျပ်ငွေတန်ဖိုးကျဆင်းပြီးပြည်ပခရေးကျပြန့်လာသလိုကုန်စည်နှုန်းတွေကဆက်လက်မြင့်တက်နေတာကြောင့်အိမ်ထောင်စုတွေရဲ့ဝင်ငွေဟာဆူ
ကနလန်ထူနိုင်အောင်မှာမဟုတ်သေးဘူးလို့အစီရင်ခံစားကဆိုပါတယ်။အာဏာသိမ်းကာလအတွင်းမြမစည်းဝါးရေးအခြေအနေဟာတိုးတက်မှုနှုန်းအတက်စရာမရှိပဲကျဆင်းနေအောင်မှာဖြစ်ပြီး2025ခုနှစ်မှာလဲစိုက်ပျိုးရေးကုန်ထုတ်လုပ်ရေးနဲ့ကုန်သွယ်မှုကဏ္ဍအပါအဝင်ထုတ်လုပ်မှုကဏ္ဍတွေပါနှေးကွေးကြမ်းကြာမှုတွေဆက်ဖြစ်နေနိုင်တယ်လို့သုံးသပ်ထားပါတယ်။မြမနိုင်ငံမှာပြည်ပခါတွေကုန်သွယ်မှုနဲ့ကုန်စည်စီးဆင်းမှုအတားအဆီးတွေကျပ်ငွေတန်ဖိုးမတည်ငြိမ်မှုနဲ့ငွေကြေးဖောင်းပွားမှုအခြေအနေပေါင်းစုံကြောင့်စီးပွားရေးလုပ်ငန်းတွေနဲ့အိမ်ဆောင်စုတွေပေါ်အနှုတ်လက္ခဏာဆောင်တဲ့တက်ရောက်မှုတွေဆက်ရှိနေုံမယ်လို့ကမ္ဘာဘဏ်ကတွက်ချက်ထားပါတယ်။မြန်မာနိုင်ငံရဲ့အဓိကစီးပွားရေးမှာပါဝင်တဲ့နေဆက်ကုန်သွယ်ရေးကဏ္ဍဟာညီနောင်မဟာမိတ်သုံးဘွဲနဲ့စစ်ကောင်စီတပ်တို့ရဲ့တိုက်ပွဲတွေကြောင့်တရုတ်မြန်မာနေဆက်ကုန်သွယ်ရေးဟာ90ရာခိုင်နှုန်းကျော်ရပ်တန့်သွားသလိုထိုင်းမြန်မာနေဆက်ကုန်သွယ်ရေးကလည်းကော့ဂရိတ်မြို့တိုက်ပွဲတွေကြောင့်တနိုင်တပိုင်လောက်သာကျန်ရှိပါတော့တယ်။ဒါအပြင်စီးပွားရေးလုပ်ငန်းညွှန်ကိန်းတွေဟာ2023ခုနှစ်မှာပိုဆိုးလာပြီး56ရာခိုင်နှုန်းလဲပတ်နိုင်ခဲ့တဲ့စီးပွားရေးလုပ်ငန်းတွေဟာမတ်လလောက်ကနေစတင်ပြီးလဲပတ်နိုင်စွမ်း16ရာခိုင်နှုန်းလောက်ကျဆင်းသွားတယ်လို့ကမ္ဘာ့ဘဏ်ကဆိုထားပါဗျ။နိုင်ငံတကာအစားအသောက်မူဝါဒသုတေသန IFBRI ကကောက်ယူခဲ့တဲ့စစ်တမ်းအရမြန်မာနိုင်ငံရဲ့အိမ်ဆောင်စု40ရာခိုင်နှုန်းဟာအရင်ကတည်းကဝင်ငွေကျဆင်းနေသလိုစီးပွားရေးအခြေအနေတွေပိုဆိုးလာကအနာဂတ်အတွက်မရေရာမှုတွေပိုများလာတယ်လို့အတည်ပြုထုတ်ပြန်ထားပါဗျ။ကမ္ဘာ့ဘဏ်ဌာနကိုယ်စားလှယ်မာရီယန်ရှာမန်ကထောက်ပြထားတာမှလည်းစားတောက်ကုန်ဈေးတွေမြင့်တက်နေတာကြောင့်မြန်မာပြည်သူတွေဟာဝင်ငွေအများစုကိုအစားအသောက်အတွက်သုံးနေရပြီးအခြေခံလူတန်းစားတွေပေါ်တက်ရောက်မှုတွေပိုများနေတယ်လို့ဆိုပါဗျ။2024ခုနှစ်မှာပညာရေးနဲ့စီးပွားရေးကိုလက်ရှိအခြေအနေထက်တိုးတက်အောင်လုပ်မယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကကြေကျော်လာပြန်ပါတယ်။အဓိကအားဖြင့်နိုင်ငံရဲ့စီးပွားရေးကိုပိုမိုကောင်းမွန်အောင်ကြိုးပမ်းဆောင်ရွက်သွားပါမယ်လို့2024ခုနှစ်နှစ်သစ်ကူးနှုတ်ခွန်းဆက်စကားမှာစစ်ကောင်းဆောင်ကအခုလိုထည့်သွင်းပြောကြားထားတာဖြစ်ပါတယ်။စိုက်ပျိုးရေးနဲ့မွေးမြူရေးကိုအခြေခံတဲ့ MSME လုပ်ငန်းတွေယခုထက်ပိုမိုကောင်းမွန်လာအောင်ဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။2024ခုနှစ်အတွင်းပြည်လုံးကျလူဦးရေနဲ့သံကောင်းစင်းကောက်ယူခြင်းလုပ်ငန်းတွေကိုဆောင်ရွက်သွားမှာဖြစ်ပြီးသံကောင်းစင်းကနေရရှိလာတဲ့လူဦးရေဆိုင်ရာကိန်းဂဏန်းအချက်အလက်တွေကနိုင်ငံရဲ့လူမှုရေးစီးပွားရေးစီမံခန့်ခွဲရေးကိစ္စရပ်တွေမှာအကျိုးရှိအောင်လှုပ်ဆောင်နိုင်မှာဖြစ်တယ်လို့ပြောကြားချက်ရသိရပါတယ်။ဒါအပြင်စီကောင်းဆောင်ကအဖြတ်လုပ်ငန်းတွေကြောင့်နိုင်ငံပိုင်းပြည်သူပိုင်းတွေထိခိုက်ပျက်စီးရပြီးတိုင်းပြည်အတွက်အနှုတ်လက္ခဏာဖြစ်ခဲ့ကြောင်းနဲ့ဓာရီကိုတင်ငန်းစာယူရမှာဖြစ်တယ်လို့စစ်ကောင်းဆောင်ကပြောပါတယ်။2023ခုနှစ်အတွင်းမြန်မာစစ်တပ်ရဲ့ခေါင်းဆောင်တွေနဲ့စစ်တပ်ပိုင်းလုပ်ငန်းတွေစစ်တပ်ရဲ့အကျိုးစီးပွားနဲ့ဆက်နွယ်နေသူတွေကိုနိုင်ငံတကာကပိတ်ဆို့အရေးယူမှုအသစ်တွေထပ်ပြီးချမှတ်ခဲ့တာလည်းဖြစ်ပါတယ်။စစ်ကောင်းစီအတွက်နိုင်ငံခြားငွေကြေးတွေမရရှိဖို့နဲ့လောင်စာဆီမဝယ်ယူနိုင်အောင်မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFDB နဲ့မြန်မာယင်းနှီးမြုပ်နှံမှုနဲ့ကုသရန်ဝယ်ရေးဘဏ်MICB တို့ကိုအမေရိကန်အစိုးရကပိတ်ဆို့အရေးယူခဲ့တာလည်းဖြစ်ပါတယ်။အလားတူပဲမြန်မာစစ်တပ်အတွက်အဓိကဝင်ငွေရှာပေးနေတဲ့မြန်မာရှင်းနယ်နဲ့တဘာဝတန်ငွေလုပ်ငန်း MOGE ကိုဗန်နာရေးဝန်ဆောင်မှုတွေမပေးဖို့အမေရိကန်အစိုးရရဲ့ပိတ်ဆို့အရေးယူမှုကိုပြီးခဲ့တဲ့အောက်တိုဘာလမှာကြေညာခဲ့ပါတယ်။အာဏာသိမ်းစစ်ကောင်ဆောင်ကသူ့လက်ထက်မှာစီးပွားရေးနဲ့နိုင်ငံခြားရေးနှီးမြှုပ်နှံမှုတွေကြာဆင်းမှုရှိတာကိုဝန်ခံထားပေမယ့်ပြပဖီအားကြောင့်သာဆိုပြီးပြောဆိုလေးရှိပါတယ်ကုလသမဂ္ဂဖွံ့ဖြိုးတိုးတက်ရေးအစီအစဉ်
UNDP ကထုတ်ပြန်ထားတဲ့အရာကတော့စစ်ပွဲနဲ့ပြည်ပခါတွေပြင်းထန်နေတဲ့မြန်မာနိုင်ငံမှာအရင်ကမကြုံဘူးသေးတဲ့အရှိန်အဟုန်နဲ့စီးရဲမွေးတေမှုမြင့်တက်နေပြီးစီးပွားရေးပြိုလဲနေတယ်လို့ဆိုထားပါဗျ။2021ခုနှစ်ဆီယနာသိမ်းမှုကစတင်ခဲ့တဲ့မြန်မာပြည်တွင်းပြည်ပခါတွေကြောင့်ကုန်စည်နှုန်းတွေလည်းအဆမတန်မြင့်တက်နေပြီးစားနပ်ရိက္ခာမလုံလောက်တဲ့အခက်အခဲကိုပြည်သူတွေရင်ဆိုင်နေရတာပါ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်မြန်မာစီးပွားရေးပေါ်လေးလာသုံးသပ်တဲ့အစီရင်ခံစာတွေအရမြန်မာနိုင်ငံမှာစီးပွားရေးမရေရာမှုတွေပြည်ပခါတွေနဲ့ရဲစစ်တပ်အားပြတ်တောက်မှုတွေဆက်လက်ဖြစ်ပေါ်နေနိုင်တာကြောင့်ကာလတူအနေနဲ့မြမစီးပွားရေးဟာပြန်လည်တက်ဝင်လာဖို့ကနှေးကွေးနေဆဲရှိနေမယ်အပြင်မတေချာမရေရာမှုအခြေအနေတွေနဲ့ဆက်လက်မြင့်တက်နေဦးမယ်လို့တတိပေးထားပါဗျ။ယခုဘန်နာနှစ်နိုဝင်ဘာလမှာပြပကိုပြောင်းတန်ချိန်4,400ကျော်တင်ပို့ရောင်းချခဲ့ပြီးအမေရိကန်ဒေါ်လာ10သန်းကျော်ရရှိခဲ့တယ်လို့စစ်ကောင်စီရဲ့စီးပွားကူတန်းဝင်ကြီးဌာနရဲ့အစည်းအဝေးရသိရပါဗျ။မြန်မာနိုင်ငံမှာပြောင်းတည်နှံကိုပြပဖောက်တဲ့နိုင်ငံတွေထံကိုတင်ပို့ရောင်းချရမှာပင်လယ်ရေကြောင်းကနေဒေါ်လာ9,633တန်တန်ဖိုးရှိတယ်။ပြောင်း31,389တန်။ပုံမှန်ကုန်သွယ်ရေးလမ်းကြောင်းနဲ့နေဆက်ကုန်သွယ်ရေးလမ်းကြောင်းမှာ American Dollar 3.39တန်တန်ဖိုးရှိတယ်။ပြောင်းတန်ချိန်12,988တန်တင်ပို့ရောင်းချခဲ့တာဖြစ်ပါတယ်။ပင်လယ်ရေကြောင်းကနေတစဉ်တင်ပို့ရောင်းချရမှာတော့ဖိလစ်ပိုင်နိုင်ငံ၊တရုတ်တိုင်ပင်နဲ့စင်ကာပူနိုင်ငံတို့ကိုတင်ပို့ရောင်းချခဲ့တယ်လို့သိရပါတယ်။လက်ရှိမြန်မာနိုင်ငံမှာပြောင်းဆိုင်ဧက 1.2 တန်ခန့်ရှိပြီးတန်ချိန် 2.6 တန်ကျော်ထွက်ရှိကမြမထွက်ကုန်ပြပတင်ပို့မှုများအနက်ဆန်ပြီးရင်ဒုတိယအများဆုံးနိုင်ငံခြားဝင်ငွေရရှိတဲ့ကုန်စည်လည်းဖြစ်ပါတယ်။2023ခုနှစ်အတွင်းမှာတော့အထွတ်နှုန်းရော့ချခဲ့တယ်လို့ပြောင်းဆိုင်တောင်သူတွေနဲ့ကုန်သည်တွေထံကနေသိရပါဗျ။ပြောင်းကိုပြပတင်ပို့တာအပြင်မန္တလေးမြို့နဲ့ရန်ကုန်မြို့တို့မှာရှိတဲ့အစာဆက်စက်ရုံတွေဒေသတွင်းမွေးမြူရေးလုပ်ငန်းတွေကလည်းဝယ်ယူမှုတွေရှိတယ်လို့သိရပါဗျ။ပြပတင်ပို့မှုအနေနဲ့ထိုင်းနဲ့တရုတ်နိုင်ငံကိုနေဆက်ကုန်သည်ရေးစခန်းတွေကနေတစ်ဆင့်တင်ပို့ပြီးပင်လယ်ရေကြောင်းကနေအိန္ဒိယ၊ဖိလစ်ပိုင်၊ဗီယက်နမ်ဘင်္ဂလားဒေ့ရှ်နဲ့အာဖရိကတို့ကိုတင်ပို့နေတယ်လို့ပြောင်းစည်းကွက်အတွင်းမှသိရပါဗျ။ထိုင်းမြန်မာနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးလမ်းမိုက်တစ်ခုဖြစ်တဲ့ကရင်ပြည်နယ်ကော့ဂရိတ်မြောက်ရီမြို့ကိုဆက်သွယ်ထားတဲ့ထော့ကော်ကိုကျော်ခုတ်လမ်းပိုင်းမှာဆယ်ဘင်းရင်နဲ့အထက်ဖြတ်တန်းသွားလာမှုကိုအရေးယူမယ်လို့ကရင်ငင်းချမ်းရေးကောင်စီ PC ကအမိန့်ထုတ်ပြန်ထားပါဗျ။ထော့ကော်ကိုကျော်ခုတ်လမ်းပိုင်းမှာဆယ်ဘင်းအထက်ရင်တွေဖြတ်တန်းသွားလာတာမလုပ်ဖို့ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကကရင်လက်နက်ကိုင်တပ်ဖွဲ့စီးလုံးညီညွတ်ရေးကော်မတီအစည်းအဝေးဆုံးဖြတ်ချက်အရတားမြစ်စာထုတ်ပြန်ခဲ့ပေမယ့်ကာသမားတွေဘက်ကလိုက်နာမှုမရှိဘူးလို့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။တချို့သောဆယ်ဘင်းရင်နဲ့အထက်ကုန်တင်ရင်တွေအပါအဝင်တွဲကားတွေဟာခီးသွားလာခွင့်ပိတ်ပင်တားမြစ်ချက်အပေါ်လေးစားလိုက်နာမှုမရှိဘဲနားလည်မှုနဲ့ခီးသွားလာခြင်းတွေကြောင့်တိဆောက်ဆဲလန့်တွေတံတားတွေထိခိုက်ပျက်စီးမှုတွေဖြစ်ပေါ်လာကြောင်းစစ်ဆေးတွေ့ရှိရတယ်လို့ဆိုပါတယ်။ဒါကြောင့်ယခုဇန်နဝါရီလ1ရက်နေ့ကနေစပြီးထော့ကိုကိုကျော်ခုလမ်းပိုင်းမှာဆယ်ဘင်းရင်နဲ့အထက်ဖြတ်တန်းသွားလာမှုမရှိစေရနဲ့လိုအပ်သလိုဆက်လက်အတည်ပြုဖို့ကရင်ငင်းချမ်းရေးကောင်စီ KNU KNLAPC ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးနော်ကပေါ်ထူးကလက်မှတ်ရေးထိုးပြီးဒီဇင်ဘာလ29ရက်နေ့မှာအမိန့်ထုတ်ပြန်ခဲ့တာပါ။ထော့ကိုကိုကျော်ခုလမ်းပိုင်းဟာကရင်ပြည်နယ်ကော့ဂရိတ်မြို့ပေါ်မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတွေကြားဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲတွေကြောင့်ထိုင်းမြန်မာနှစ်နိုင်ငံကုန်သွယ်ရေးအဓိကလမ်းမိုင်းဖြစ်တဲ့အာရှလမ်းမကြီးသွားလာခွင့်ကန့်သတ်ခံထားရတဲ့အတွက်ထော့ကိုကိုလမ်းမိုင်းကိုပြန်လည်အသုံးပြုနေရတာပါလက်ရှိမှာကုန်တင်ကားသမားတွေစီကံမလိုက်နာတာကြောင့်ထော့ကိုကိုကျော်ခုလမ်းမိုင်းကမြေသားတွေဟာဆိုင်းကွက်တွေအဖြစ်များလာတာတံတားသုံးခုထပ်မနဲ့နှိမ်ဆင်းသွားတာနေ့စဉ်မပြတ်သွားလာနေတဲ့ကားတွေကြောင့်ပြစီယူရင်းမှုတွေရှိလာတဲ့အတွက်ပြင်ဆင်မှုတွေလှုပ်ဆောင်နေရတယ်လို့ဆိုပါရယ်။ဒါပေမဲ့မြေသားလမ်းဖြစ်တဲ့ထော့ကိုကိုကျော်ခုလမ်းမိုင်းဟာရင်းနဲ့ကုံဝင်မမျှတင်လာတဲ့ကုန်ကားကြီးတွေကြောင့်လမ်းပိတ်ဆို့တာတွေဖြစ်ပေါ်ခဲ့ပြီးခီးလမ်းကြံ့ကြာမှုတွေရှိနေသလိုရင်းငယ်တွေကြောက်ထဲကျတာတွေရှိခဲ့တယ်လို့သိရပါရယ်။ထော့ကိုကိုလမ်းမိုင်းဟာအဝေးပြေးကားလမ်းမကြီးမဟုတ်တာကြောင့်လမ်းမန်းသွားလာရခက်ခဲလေးရှိသလိုအတက်အစင်းရက်တတ်မှတ်လိုက်တာကြောင့်ကုန်ပစ္စည်းတည်ယူပို့ဆောင်ရမှာအချိန်နှောင့်နှေးမှုတွေရှိနိုင်ကြောင်းကုန်သည်တွေကပြောပါရယ်ထော့ကော်ကိုလမ်းမိုင်းဟာကရင်တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့ဖြစ်တဲ့ကရင်ငင်းချမ်းရေးကောင်စီ
KNU KNLAPC ရဲ့ထိန်ချုပ်မှုနယ်မြေထဲမှာရှိနေတာဖြစ်ပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့တွင်တိုက်ပွဲဖြစ်ပွားခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကနေစကမြောက်ရီတောနာတောင်ကျော်အာရှလမ်းတေကနေကုန်းသွဲတဲ့နယ်စပ်ကုန်းသွဲရေးလမ်းကြောင်းရနာနေရာဆဲဖြစ်ခါခီးသွားလာမှုအတွက်မြောက်ရီထော့ကိုကိုလမ်းကိုသာအသုံးပြုနေရကြောင်းသိရပါတယ်။ အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါစေရှင်။